ဤကဲ့သို့နိုဝင်ဘာလ26ရက်နေ့နဲ့28ရက်နေ့ကထိုင်းနိုင်ငံမြောက်ပိုင်းချင်းမိုင်ခရိုင်ချင်းတောင်းမြို့နယ်ကဗန်းမိုင်စမကီလို့ခေါ်တဲ့ကချင်ကျေးရွာလေးမှာကချင်တိုင်းရင်းသားတွေကစူပရာမနောဘွဲကို၂ရက်ကြာချင်းပခဲ့ကြပါတယ်။အင်ဂျီ80ကျော်ရှိတဲ့ဗန်းမိုင်စမကီရွာမှာနေထိုင်သူအလုံးဟာကချင်လူမျိုးတွေကြီးပဲဖြစ်ပြီးအခုချင်းပတဲ့မနောဘွဲဟာလာမယ့်ဒီဇင်ဘာ5ရက်နေ့မှာကြာရောက်မယ်တိုင်းမရင်ဘူမီဘောရဲ့83နှစ်မြောက်မွေးနေ့အထိမ်းအမှတ်ဖြစ်ကျင်းပတာဖြစ်တယ်လို့ရဝေးမြေရောက်ကချင်တိုင်းရင်းသားတွေစုံစည်းတဲ့အထိမ်းအမှတ်ဖြစ်ဒီပွဲကိုကျင်းပတာဖြစ်တယ်လို့သိရပါတယ်ပါလဲဆိုကျွန်တော်တို့ဒီကချင်ရွာမှာကြတော့အဲကျွန်တော်တို့ဒီဘုရင်ရဲ့အဲကျေးဇူးတော်ကြောင်းပေါ့နော်ဒီမှာကျွန်တော်တို့ကချင်ရွာတည်ထောင်ခဲ့ရတယ်အဲကြောင့်ကျွန်တော်တို့ကကချင်တိုင်းရင်းသားအနေနဲ့ပေါ့ကျွန်တော်တို့ဒီဘုရင်ကိုအဲကျေးဇူးတင်တဲ့အနေနဲ့အဲဘုရင်ကိုအသက်ရှယ်ပေါ့နော်ကျွန်တော်တို့အဆုတောင်းကျွန်တော်တို့ခရိယန်ဆိုတော့အဆုတောင်းပေးတာပေါ့အဲလိုရှိလူလတ်မူကကျွန်တော်ဒီမှာတော်တော်ကြွားတယ်ဗျအဲ့လို့ဆိုအစိုးရကျွန်တော်တို့ဒီစစ်သားပိုင်းမှာကျွန်တော်တို့ဒီလုံချုံရဲပိုင်းမှာကျွန်တော်တို့တော်အဆင်ပြေခဲ့ပါတယ်ဗမာပြည်နဲ့အဲဆိုတိုင်းချင်းတော့မတူဘူးဒီမှာလွတ်လပ်ရဲပူရတယ်အဲကျွန်တော်တို့ဒီမှာအဲပွဲဖြစ်မြောက်ရဲကော်မတီအနေနဲ့ဆိုတော့ကျွန်တော်တို့ဒီတုံးဆရာဘတ်ဂျက်နဲ့ပေါ့နော်အဲကျွန်တော်တို့လည်းထောက်ပံ့ပေးတာဒီဘရင်ရဲ့ projectရိုယယ်ပရောဂျက်ကနေလည်းတို့တတ်နိုင်သလောက်တော့တို့ကိုညီပေးကြတာပေါ့ဒီမနောဝဲကိုကချင်တိုင်းရင်းသားမျိုးနွယ်စုဝင်တွေဖြစ်တဲ့ဂျိန်းဖော်လီစုရဝမ်လက်ချိတ်အစည်းနဲ့လောင်ဝတိုင်းရင်းသားတွေစုံစုံလင်လင်ပါဝင်ဆင်နွှဲခဲ့ပြီးလူမျိုးစုလိုက်မိမိတို့ရဲ့ရိုးရာဒလိအကတွေကိုလည်းတင်ဆက်ကပြခဲ့ကြပါတယ်ကချင်လူမျိုးကလူမျိုးတွေကဒီဟိုကျွန်တော်တို့ဒေသကနေပြီးတော့ဒုက္ခတွေအဖြစ်နဲ့လာရောက်ကြတဲ့အခါမှာဒီထိုင်းဘရင်မြင့်မြတ်ကနေပြီးတော့သူကသူ့ရဲ့ယေရှုတရားကြောင့်ပေါ့ဒီကျမ်းလာကိုလုံခွင့်ရကြတယ်လို့ဆိုတော့နောက်နှစ်စဉ်ဒီစဉ်မလာ9ရက်နေ့ကြတော့လေကျွန်တော်တို့ဒီဘရင်မြင့်မြတ်ရဲ့မွေးနေ့ကြားရောက်တယ်အဲ့လိုမျိုးဆိုတော့လွန်ခဲ့တဲ့နှစ်ပေါင်း10ပေါ့12နှစ်ပတ်ဝန်းကျင်လောက်အစပြီးတော့ပေါ့တရားလူကြီးသူမတွေကဒီထိုင်းဘရင်မြင့်မြတ်ရဲ့မွေးနေ့အထိမ်းအမှတ်လဲလုပ်ရင်းနဲ့ကျွန်တော်တို့ကချင်လူမျိုးတွေကရောက်တဲ့အရာမှာအဲ့လိုမနှောပွဲပေါ့ဟိုကျွန်တော်ကလေးရှိတယ်စူပေါင်းမနောပွဲတော့ဒီရိုးရာနဲ့ပတ်သက်မနောပွဲကျွန်တော်တို့စီးစိမ်ဥစ္စာနဲ့ပတ်သက်တဲ့မနောပွဲပေါ့နော်ဆိုတော့အဲ12နှစ်လောက်ကနေပြီးတော့မှဆက်ပြီးတော့ကျင်းပခဲ့တဲ့အဲအထိမ်းမပေါ့နော်အဲ၄ချိန်မြောက်ရှိပြီးတော့ကျွန်တော်ပြောလို့ရပါတယ်အကန့်အသတ်ပိတ်ပင်တားဆီးမှုတွေမရှိတဲ့ထိုင်းနိုင်ငံမြောက်ပိုင်းဗန်းမိုင်စမကီရွာကကချင်တိုင်းရင်းသားတို့ရဲ့မနောပွဲကိုကချင်ပြည်နယ်ကကချင်တိုင်းရင်းသားတွေကပါတကူတကလာပြီးလွတ်လွတ်လပ်လပ်ပါဝင်ဆင်နွှဲခဲ့ကြသလိုတရုတ်ပြည်မလေးရှားစင်ကာပူနဲ့ဂျပန်နိုင်ငံရောက်ကချင်တိုင်းရင်းသားတွေလည်းလာရောက်ဆင်နွှဲခဲ့ကြပါတယ်။ရဝေးမြေချားမှာအကြောင်းမျိုးမျိုးကြောင့်ခွဲခွာနေကြရတဲ့ကချင်တိုင်းရင်းသားတွေဒီနေရာမှာမကြာခဏလာပြီးဆုံတွေ့နိုင်ဖို့နောက်နှစ်တွေမှာလည်းအခုလိုကချင်ရိုးရာမနောပွဲတွေကိုရိုးရာအစဉ်အလာမပြတ်ဆက်လက်ကျင်းပသွားမယ်လို့သိရပါတယ်ခင်ဗျာ။